ရှင်မြစမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပြတော့မှာဖြစ်ပါတယ်။ရှစ်ကြိမ်မြောက် NCA စာချုပ်အကောင့်ထည့်ဖို့မှုဆိုင်ရာညှိနှိုင်းအစည်းအဝေး GICM မှာသဘောတူညီချက်၈ချက်ရရှိရဲဆိုတဲ့သတင်း။ဝန်ကြီးများရုံးကိုငှားထားတဲ့ကိစ္စစာချုပ်ပါအချက်လက်တွေအရအငှားချထားခြင်းခံရတဲ့ကုမ္ပဏီအပေါ်အထူးခွင့်ရပေးနေတယ်လို့ဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးစည်ရင်းစစ်ချုပ်ကပြောရဲဆိုတဲ့သတင်း။စတဲ့သတင်းတွေအပါအဝင်အကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့ရှစ်ကြိမ်မြောက်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူညီချက်အကောင့်ထည့်ဖို့မှုဆိုင်ရာညှိနှိုင်းစည်းဝေး GICM မှာသဘောတူညီချက်ချစ်ချက်ရရှိခဲ့ပါတယ်။အောင်မြတ်သူကသတင်းပေးပို့ထားပါတယ်ရှင်။ရှစ်ကြိမ်မြောက်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်အကောင့်ထည့်ဖို့မှုဆိုင်ရာညှိနှိုင်းစည်းဝေး GICM မှာ21ရာစုပင်လုံးစတုတ္ထအကြိမ်စည်းဝေးကျင်းပဖို့အချိန်တက်မှတ်မှုအပါအဝင်သဘောတူညီချက်ချစ်ချက်ရရှိခဲ့ပါတယ်2020နှစ်စန်းပိုင်းရဲ့ငြိမ်းချမ်းရေးလှုပ်ရှားမှုဖြစ်တဲ့ဒီစည်းဝေးကိုနေပြည်တော်ကမြို့သားပြည်လည်တင်းမြတ်ရေးနဲ့ငြိမ်းချမ်းရေးဘူဌာနမှဇန်နဝါရီ10ရက်နေ့မနက်ကပြုလုပ်ခဲ့တာဖြစ်ပါတယ် NCA ခန်း34ရှောင်းနဲ့ပတ်သက်ပြီးဆောင်ရွက်ဖို့သဘောတူညီတာ NCA ကောင်တဲ့ပုံမှုအတွက်နှုတ်ဦးတစ်ဖက်ကြားမူပေါင်းသဘောတူညီချက်များရယူမဲ့အချက်နဲ့2020အလွန်မှာချိန်ဆဆောင်ရွက်မဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးစင်လိုက်ဆောင်ရွက်ဖို့နဲ့ပြည်ထောင်စုသဘောတူညီမှုစာချုပ်စိတ်ပိုင်း၃မှာချုပ်ဆိုမဲ့စာချုပ်ပုံစံကိုလည်းသဘောတူညီခဲ့ပါတယ်။ကျွန်တော်တို့အစိုးရကတော့တက်မလို့တော့အဲ့ဒီပိုင်းမှာကျွန်တော်ပုံအားဖြင့်သဘောတူညီထားတဲ့အထက်တွေစီကံမှုတွေရှိတယ်။ဒီဘက်မှာလည်းရှိရိုးဘက်မှာလည်းပုံအားဖြင့်သဘောတူထားတဲ့အထက်တွေစီကံမှုတွေရှိတယ်။ဒါလည်းနဲ့ကျွန်တော်တို့ဘုန်းကြီးဘက်ညီနိုင်လိုက်လို့ဆိုရင်အားလုံးသဘောတူလက်ခံနိုင်တဲ့ပရိုဂရမ်တွေရောက်နိုင်မှာရပါတော့နော်။အဲ့ဒါလည်းပါလို့လေဒီအပိုင်းလုံးတွေကျွန်တော်ထည့်လို့ချောအဲ့တော့ဒီလိုဆိုတော့ဒီစာချုပ်ပိုင်းတော့ဒီလည်းဒါမှမဟုတ်လည်းချုပ်ဆိုပါပြီဒီပိုင်းတော့ပိုင်းနဲ့ပါလာမှာရှိတယ်ဆိုပါအချက်တွေအပြင်ပြည်ထောင်စုငင်းငယ်ညီလာခံ21ပင်လုံးစတုတ္ထစည်းဝေးကို2020ပြည်နှစ်နစ်စမ်းပိုင်းရဲ့ပထမလေးလတာကာလအတွင်းကျင်းပဖို့ NCA ဝေါ်ဝါဒအဓိပ္ပာယ်ဖွင့်ဆိုချက်တွေနဲ့ပတ်သက်ပြီးအလို့အဖွဲ့ဖွဲ့စည်းပြီးဆောင်ရွက်ဖို့ NCA မထိုးသေးတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့စည်းတွေပါဝင်ဖို့ NCA အခြေခံနိုင်ဆက်လက်ဆောင်ရွက်သွားဖို့နဲ့ဒီချစ်ချင်းမြောက် GICM အစည်းအဝေးဒီနှစ်လအတွင်းမှာ UPDGC နဲ့ GMC အစည်းအဝေးတွေကိုခေါ်ယူကျင်းပဖို့ဆိုတဲ့အချက်ကိုလည်းသဘောတူညီမှုရခဲ့ပါတယ်ဝန်သားစကားနဲ့ကျေးဇူးတင်စကားဖြစ်ပါတယ်။ဝန်သားရယ်ကျေးဇူးတင်ရတယ်ဆိုတာပထမဆုံးအချက်ကတော့ကျွန်တော်တို့အခုဒီစီဝေးကိုအောင်မြင်မြင်ပြပသွားနိုင်တာအားနှစ်ခုတစ်ပတ်ကြာပြီးမှအားလည်းပြုလို့ရှိပါတယ်။ကြောက်ကြောက်နဲ့ကြောက်ယုံကြည်မှုရှိပါတယ်ဆိုတာပြတာဖြစ်ပါတယ်။ဆိုတော့လည်းဥပဒေဝင်တဲ့စက်ကောနဲ့တော့ခုတို့ဒုတိယပုံစံကြီးဆိုမျိုးပြောသားတယ်ဆိုရင်ကျွန်တော်တို့တော်တော်ကြီးကြီးရတဲ့ဒီစီဝေးဟာပြည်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 ချောချောမောမောနဲ့နားဆောင်ပြပါတယ်။အစ်မတို့ချင်းနည်းနားလည်းဘူးခိုင်နဲ့စောင့်ရတယ်တက်ပါပါဒါဖာရီလုံးဆောင်ပွဲနဲ့ဖာရီလုံးပွဲများရဲ့လူစားမှုနဲ့ပတ်သက်တဲ့စာအဲဒီလူဝတ်တော်မူရေးဆိုပြီးတော့ဒါကလည်းဥဒမောင်းမှန်စကားပါဒီတော့အားလုံးကိုဝိသားနဲ့ကျေးဇူးတင်တယ်ကိုပြောချင်ပါဒီသဘောတူညီချက်တွေကိုအချိန်တိုတင်းကောင်တယ်ပေါ်ကြဖို့ဒုတက်ချုပ်ကတိုက်တွန်းပြောကြခဲ့ပါတယ်ကောင်တယ်ပေါ်တဲ့အချိန်မှာလည်းဖွင့်မှာကျွန်တော်အဲဆွေးနွေးတင်ပြတယ်ပဲအချိန်ကာလရန်တရားကိုအဲ့ဒါဆိုချက်ချင်တော့မှာအောင်မြင်တဲ့အချိန်အောင်မြင်တဲ့ရလာဒီပေါ်ဒီလာရှိတဲ့အချိန်အားလုံးဘိုင်းလုံးကြိုးစားမှာဒါနဲ့ကျွန်တော်တို့ဒီလာကောင်းတဲ့အနေနဲ့ဒီမိုကရေစီမှာပြည်သူစနစ်ကိုချိန်ခံတဲ့ပြည်အောင်စုကြီးရမလွဲမသွေရောက်နိုင်မှာဖြစ်သောတော်သားရှိခုစီဝေးကိုတော့နိုင်ငံတော်တာမီကန်ပုဂ္ဂိုလ်ဒေါ်စန်းစုကြည်တက်ရောက်ခဲ့ပြီးတက်မတော်ဘက်ကတော့ဒုတိယကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းတက်ရောက်ခဲ့ပါတယ်။ဒါအပြင်အပြည့်ရဲ့လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ကခေါင်းဆောင်တွေလည်းတက်ရောက်ခဲ့ပါတယ်။ကျွန်တော်အောင်မြတ်သူပါဝန်ကြီးတိုင်းရုံးကိုငှားထားတဲ့ကိစ္စနဲ့ပတ်သက်လို့စာချုပ်ပါအချက်လက်တွေကအငှားချထားခြင်းခံရတဲ့ကုမ္ပဏီပေါ်အထူးခွင့်ပေးနေတယ်လို့ဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးစည်ရင်းစစ်ချုပ်ကတိုင်းလွှတ်တော်မှာတင်ပြခဲ့ပါတယ်။စိုးစုအောင်ကသတင်းပေးပို့ထားပါတယ်ရှင်။ဝန်ကြီးများရုံးကိုအငှားချထားတဲ့ကိစ္စနဲ့ပတ်သက်လို့စာချုပ်ပါအချက်လက်တွေကအငှားချပေးတဲ့ကုမ္ပဏီဖြစ်တဲ့အနော်မကုမ္ပဏီအပေါ်ကိုအထူးအခွင့်အရေးပေးတယ်လို့ဖြစ်နေတယ်လို့ရန်ကုန်တိုင်းဒေသကြီးစည်ရင်းစစ်ချုပ်ဒေါက်ခင်တန်းလကလွှတ်တော်မှာတင်ပြခဲ့ပါတယ်။ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်17ကြိမ်မြောက်ပုံမှန်အစည်းအဝေးပထမနေ့ကျင်းပခဲ့တဲ့ဇန်နဝါရီ10ရက်နေ့ရန်ကုန်တိုင်းဒေသကြီးစင်းစစ်ချုပ်ရဲ့2018အစည်းအဝေးအစီအခံစာကိုဖတ်ကြားစဉ်ထည့်သွင်းတင်ပြခဲ့တာပါ
ရန်ကုန်တိုင်းဒေသကြီးစိုးရဖွဲ့အနေဖြင့်စာချုပ်ပတ်ချစ်ကနှင့်ပိုက်15ပါစိက္ကံများနိုင်ညီဆောင်ရွက်ရန်လိုအပ်ခြင်းနှင့်စာချုပ်အပိုက်10ကပါငါးရန်ကနှုံတော်များစတင်ကောက်ယူမည်နေသည့်လုပ်ငန်းစတင်ဆောင်ရွက်သည့်နေ့ဖြစ်သည်ဟုထည့်သွင်းချုပ်ဆိုထားခြင်းသည်ငါချထားခြင်းခံရသူပေါ်အထူးခွင့်ရေးပေးမည်သည့်သဘောတည်းရောက်နေခြင်းနှင့်နိုင်ငံတော်အရေးဝင်များတမတ်ကာလတွင်ပြည်ဝရရှိရေးဆောင်ရွက်ရန်လိုအပ်ပါသည်အလားတူပဲအနော်မကော်မတီကနေပြီးနိုင်ငံတော်ကိုငှားရမ်းကပေးသွင်းဖို့တတ်မှတ်ကာလကျော်လွန်ကာမှငွေပေးသွင်းခဲ့တာကြောင့်ဒဏ်ချင်းငွေဖြစ်တဲ့လာကရဲ့ဆယ်ရာခံနှုန်းကိုလည်းတောင်းခံဖို့ပြက်ကွက်ခဲ့တယ်လို့သူကတင်ပြခဲ့ပါတယ်။ဗိုလ်ချုပ်အောင်ဆန်းနဲ့ဝန်ကြီးတွေလှုပ်ကြံခံခဲ့ရတဲ့အဲ့ဒီဝန်ကြီးများယုံကိုအနော်မကော်မတီကတလကို7,250တတ်တန်းအဖြစ်2,900နဲ့ပြုပြင်ထိန်းသိမ်းပြီးပြရတဲ့အဖြစ်လုပ်ကန်ခွင့်ရရှိထားတာပါ။အဓိကတော့အငယ်အားရရဲ့နှစ်ချုပ်ပြောရင်စကြောစကွန်ရဲ့ကျေးဇူးချုပ်စည်းခံစားအပေါ်ကိုကျွန်တော်တို့တိုင်ဆိုးအဖွဲ့ရဆက်ကွန်ဆက်ရှိဟာလိုက်ပြီးတော့မလိုက်နိုင်တဲ့သဘောရှိတယ်အများကြီးတွေ့နေရတယ်တချို့ဆိုလို့ရှိရင်ဟုတ်လားအခုကြီးမရုံတဲ့ဒီတိုင်းမှာမြေငါးကားကိုထောက်ပြတယ်သူကဟိုနစ်နာရဲဆိုတာထောက်ပြတယ်သို့တော်လည်းပဲဟာဒီဆော့လုတ်ကွင်းကာလာတတန်းတူရယ်ပဲတော့စာချုပ်ကဘီဘီမင်းဒါထပ်ပြီးတော့မလုပ်တဲ့သဘောရှိတယ်အဲ့ဒီပြင်မှာဝင်ကြီးမရုံနဲ့ပတ်သက်လို့မြေငါးရန်ကနေပါတဲ့အတွက်2016ဆက်ကွန်မှာစင်းစစ်ကျုပ်အစီရင်ခံစာမှာထောက်ပြခဲ့ပေမဲ့2018ခုနှစ်မှာလည်းမထူးမခြားနာဖြစ်နေတယ်လို့သူကစပ်ပြောပါတယ်။ဒါကြောင့်အခုလာမယ့်ဒုတိယအကြိမ်ရာကုန်တိုင်းဒေသကြီးလွတ်တော်မှာအဲ့ဒီကိစ္စကိုထည့်သွင်းဆွေးနွေးသွားမယ်လို့လည်းသိရပါတယ်။အဲ့ဒီအဆောက်အအုံလုပ်ပိုင်ခွင့်အတွက်2014ခုနှစ်မှာဦးသိန်းစင်အစိုးရနဲ့အနော်မကော်မတီတို့စာချုပ်ချုပ်ဆိုခဲ့ကြတာလည်းဖြစ်ပါတယ်။စာချုပ်အရကော်မတီကရွေရွေးနေတဲ့ဝန်ကြီးများယုံကိုပြင်ဆင်ပေးရမှာဖြစ်ပြီးတော့2050အပေါင်း10နှစ်ထပ်တိုးခွင့်နှစ်ကြိမ်နဲ့တသန်းအားဖြင့်တယောက်တည်းမူပိုင်စီးပွားရေးလုပ်ကင်ခွင့်ရရှိခဲ့တာလို့လည်းသိရပါတယ်။ကျွန်တော်သတင်းတော့ဆိုသူအောင်ပါ။အမေရိကန်နဲ့အီရန်ပြဿနာကြောင့်မြန်မာရွှေဈေးနဲ့73စီဈေးနှုန်းတွေပုံမှန်မြင့်တက်လာတယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါတယ်။ချန်ချိန်နဲ့မိုင်းအန်နီကသတင်းပေးပို့ထားပါတယ်ရှင်။အမေရိကန်နဲ့အီရန်ပြဿနာကြောင့်မြန်မာရွှေဈေးနဲ့73စီဈေးနှုန်းများမြင့်တက်လာတယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါရယ်ဇန်နဝါရီလ9ရက်နေ့ညနေ10:00ပိတ်တွင်အခောက်ရွှေတစ်ကျပ်သားကို73,16500ရှိခဲ့ပြီးဇန်နဝါရီလ10ရက်နေ့နေ့လယ်2နာရီမှာတော့73,34500အထိဈေးပေါက်နေတာပါဒါကြောင့်7000နီးပါးတက်သွားတာဖြစ်ပါတယ်ဟိုဒိုးရှာနေကိုင်းဈေးကပေါ့ကွာအင်္ဂလန်ကျတော့ဒိုးဟိုသူရှာနေကိုင်းညညပဲဒိုးဆိုညပဲကျတာပေါ့ညက6600လောက်ထိအောင်ဖြစ်သွားတယ်အဲ့အရကြောင့်ဒီမနေ့ပိုင်းတော့နည်းနည်းပြောင်းကြတယ်အာရှစိတ်ဘွက်ကကြာတယ်ဟိုဘက်ပြည်သူစိတ်ဘွက်ကတက်နေတယ်ဟောဒီဘွားဟိုကဘာစီတက်ပေမဲ့ဒေါ်လာစီကကြာတယ်ဒေါ်လာစီကတော့ဈေးကအများကြီးမတက်နိုင်မနေ့ကစောက်ဖွင့်တော့12,300နဲ့စောက်ဖွင့်တာလေအဲကဘာစီစီတက်တော့တက်တယ်တက်တယ်ဆိုတော့ဒီတက်ဒီစီစီနဲ့ရှူထောက်ရတာဟုတ်ဟာဆရာတွေကသွားတဲ့ခါကျတော့ဒီစီစီတက်လာရင်ဒီရံနဲ့တက်တဲ့အခုဟာလေအဲ့ဒါလည်းပါတယ်ဗောဟိုဒီစည်ကြီးကဒီကတက်လာပြီးတော့ဒီစည်ပါလိုက်တက်လာတယ်ဗောမနေ့က13,000ကျော်ပါဗောကပအရွှေဈေးအနေနဲ့ကလည်းရွှေတအောင်စကိုအမေရိကန်ဒေါ်လာ1,589ဒေါ်လာအထိဈေးတက်နေတယ်လို့ရွှေလုံငန်းရှင်တွေစီကတည်ရပါတယ်ပြည်သွင်းဒေါ်လာဈေးအနေနဲ့ကတော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1,490နဲ့အကြဘတ်ကိုသာဦးတည်နေရတာကပြည်တွင်းကနေနိုင်ငံခြားကိုတားရောက်လုတ်ကင်နေတွေစီကဒေါ်လာအဝင်များတဲ့အတော့ဖြစ်တယ်လို့သိရပါတယ်။ရေနံအတိတ်ကလုတ်ကင်နေတဲ့အီရန်နဲ့အမေရိကန်တို့စီးရဲတင်းမာနေချိန်မှာပြည်တွင်း73စီစင်းနှုံများလည်းတဖြည်းဖြည်းနဲ့အမြင့်တက်လာတာပါ။လက်ရှိ73စီစင်းနှုံကတော့92ဒလီတာကို905ကျပ်95ဒလီတာကို995ကျပ်ပရီမီယံဒလီတာကို995ကျပ်နဲ့ဒီဇယ်ဒလီတာကို985ကျပ်စေပေါနေတာပါ။ဇန်နဝါရီလ6ရက်နေ့စင်းနှုံက92ဒလီတာကို895ကျပ်95ဒလီတာကို985ကျပ်ပရီမီယံဒလီတာကို985ကျပ်နဲ့ဒီဇယ်ဒလီတာကို985ကျပ်ရှိခဲ့တာကြောင့်73စီစင်းနှုံးတွေကဒလီတာကိုကျပ်တစ်ဆက်ခန့်မြင့်တက်ခဲ့တာဖြစ်ပါတယ်ကျွန်တော်ကမိုင်းရည်နေပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ပြပေးသွားမှာပါ။အီရတ်နိုင်ငံမှာရှိတဲ့အမေရိကန်အဖွဲ့ဝင်တွေရှိရာအခြေစိုက်စခန်းတစ်ခုကိုအီရန်ကဒုံးကျည်နဲ့တိုက်ခိုက်ခဲ့ပြီးတဲ့နောက်ထိခိုက်ဒေဆုံးမှုအခြေအနေနဲ့ပတ်သက်လို့ကန်တူးကအကဲဖြတ်စစ်ဆေးခရရမှာအလုံးအခြေအနေကောင်းမွန်လျက်ရှိတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကပြောဆိုလိုက်ပါတယ်။အီရတ်နိုင်ငံရှိအမေရိကန်တပ်ဖွဲ့ဝင်တွေရှိရာစစ်အခြေစိုက်စခန်းတစ်ခုကိုအီရန်ကဒုံးကျည်နဲ့တိုက်ခိုက်ခဲ့ပြီးတဲ့နောက်ထိခိုက်ဒေဆုံးမှုအခြေအနေနဲ့ပတ်သက်လို့ကန်တူးအကဲဖြတ်စစ်ဆေးခရရမှာ
အလုံးအခြေအနေကောင်းမွန်လျက်ရှိတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကပြောပါရယ်။သမ္မတဒေါ်နယ်ထရန့်ကတည်ဆုံးထိခိုက်ဒဏ်ရာရမှုပျက်စီးဆုံးရှုံးမှုနဲ့ပတ်သက်လို့အကဲဖြတ်စစ်ဆေးမှုတွေအခုလုပ်နေပါပြီ။အခုချိန်ထိတော့အတော်လေးကောင်းပါတယ်လို့သူ့ရဲ့ Twitter ကနေတစင်ပြောသွားခဲ့တာပါ။ဒီနောက်မှာတော့ဇန်နဝါရီ၈ရက်မနက်အစောပိုင်းကဝါရှင်တန်ကကြေညာချက်တည်းရဲ့ထုတ်ပြန်သွားမယ်လို့လည်းဒေါ်နယ်ထရန့်ကပြောပါရယ်။အီရတ်နိုင်ငံရှိအမေရိကန်စစ်အခြေစိုက်စခန်းတစ်ခုကိုဇန်နဝါရီ၈ရက်အစောပိုင်းမှာအီရန်ကဒုံးလက်နက်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ပြီးခဲ့တဲ့ပတ်ကအီရန်စစ်တပ်ထိတ်တန့်တက်မှုဗိုလ်ချုပ်ကြီးဆိုလီမာနီအမေရိကန်လက်ချက်နဲ့တင်ဆုပ်ခဲ့တဲ့အတွက်လက်စားချေတဲ့အနေနဲ့အခုလိုတိုက်ခိုက်မှုကိုအီရန်တို့လွတ်ဆောင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အီရန်နိုင်ငံမှာရှိတဲ့အမေရိကန်စစ်ချေဆိုင်စခန်းတွေကိုဇန်နဝါရီ၈ရက်ကဒုံးကျည်နဲ့တိုက်ခိုက်ခဲ့တာဟာစစ်ဖြစ်ပွားပေါ်ပေါက်စေဖို့ကြိုးပမ်းခဲ့တာမဟုတ်ပဲမိမိကိုမိမိကာကွယ်ခြင်းသာဖြစ်တယ်လို့အီရန်နိုင်ငံသားရေးဝန်ကြီးဂျာဗက်ဇာရစ်ကထုတ်ပြန်ပြောဆိုလိုက်ပါတယ်။အီရန်နိုင်ငံကအမေရိကန်စစ်အခြေစိုက်စခန်းတွေကိုဇန်နဝါရီလ၈ရက်ကဒုံးကျည်တွေနဲ့တိုက်ခိုက်ခဲ့တာဟာစစ်ပွဲတစ်ခုပေါ်ပေါက်စေဖို့ကြိုးပမ်းတာမဟုတ်ပဲမိမိကိုမိမိကာကွယ်ခြင်းသာဖြစ်တယ်လို့အီရန်နိုင်ငံသားရေးဝန်ကြီးဂျာဗက်ဇာရစ်ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ဒီတိုက်ခိုက်မှုဟာပြီးခဲ့တဲ့ပတ်ကအီရန်ဗိုလ်ချုပ်ကြီးဆိုလီမာနီတေဆုံးမှုအတွက်လက်တုံ့ပြန်မှုတစ်ခုအနေနဲ့လှုပ်ဆောင်ခဲ့တာလို့အီရန်ကဇန်နဝါရီလ၈ရက်နေ့မှာပြောပါတယ်။အီရန်နိုင်ငံသားဝင်ကြီးဂျာဗက်ဇာရစ်ကအခုဒုံးကျည်တိုက်ခိုက်မှုကမိမိကိုမိမိကာကွယ်ဖို့အတွက်တင့်တော်တဲ့အချိုးကျလှုပ်ဆောင်ချက်တွေကိုအီရန်ဘက်ကလုပ်ခဲ့တာဖြစ်ပါတယ်။အခုတိုက်ခိုက်ခဲ့တဲ့အခြေစိုက်စခန်းစီကနေကျွန်တော်တို့နိုင်ငံသားတွေအစစ်မြင့်တာဝန်ရှိသူတွေပေါ်တရဲပေါ်ကြောင်တဲ့တိုက်ခိုက်မှုတွေလှုပ်လာနိုင်တဲ့အတွက်ကိုကာကွယ်တဲ့အနေနဲ့ဒီစခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာပါလို့ Twitter ကနေတဆင့်ပြောသွားတာဖြစ်ပါတယ်။တင်မာမှုတွေမြင့်တက်လာအောင်ဒါမှမဟုတ်စစ်ပွဲဖြစ်လာအောင်ကျွန်တော်တို့ကြိုးပမ်းတာမဟုတ်ပါဘူး။ဒါပေမဲ့ရန်လိုမှုတွေကနေကိုကာကွယ်သွားရမှာပဲဖြစ်ပါတယ်လို့လည်းသူကပြောပါတယ်။အားကစားသတင်းတွေကိုဆက်လက်ကြေညာပေးသွားမှာပါ။လီဗာပူးအသင်းရဲ့ Sadio Mane ဟာအာဖရိကဘောလုံးအသင်းချုပ်ကချင်းမြင့်တဲ့တနစ်တာအကောင်းဆုံးကစားသမားဆုကိုရရှိသွားခဲ့ပါတယ်။လီဗာပူးအသင်းရဲ့ Sadio Mane ဟာအာဖရိကဘောလုံးဖွဲ့ချုပ်ကချင်းမြင့်တဲ့တနစ်တာအကောင်းဆုံးကစားသမားဆုကိုရရှိသွားခဲ့ပါတယ်။စီနီဂေါတိုက်စစ်မှုဟာဒီဆုကိုလီဗာပူးအသင်းဖော်အီဂျစ်လက်ရွေးစင်တိုက်စစ်မှုဆက်လက်နဲ့မန်ချက်စတာစီးတီးရဲ့အယ်ဂျီးရီးယားတောင်ပံကစားသမားမာရက်စ်တို့ကိုကျော်ဖြတ်ပြီးရရှိခဲ့တာဖြစ်ပါတယ်။အသက်28နှစ်အရွယ်ရှိပြီဖြစ်တဲ့မာနီဟာပြီးခဲ့တဲ့ရာသီကပြိုင်ပွဲစုံတွင်ကို30တွင်ယူပြီးဂျိုဂျာနီတို့ကို 2018-2019 ချန်ပီယံလိဂ်ဖလားရရှိအောင်ကူညီနိုင်ခဲ့ပါတယ်။ဒါပြင်သူဟာ 2019-2020 ရာသီမှာ95ဂိုးတွင်ယူထားပြီးလီဗာပူးအသင်းကိုပရီးမီးယားလိဂ်ရဲ့အမှတ်ပေးစရာထိတ်ဆုံးနေရာမှာရမှတ်73မှတ်ဖြတ်ပြီးရပ်တည်နိုင်အောင်လဲစွမ်းဆောင်ပေးထားပါတယ်။ဒီစုကိုရရှိတဲ့အတွက်အလွန်ပျော်ရွှင်ရပါတယ်။ဘောလုံးဟာကျွန်တော်ရဲ့အလုပ်ဖြစ်တာကြောင့်ဒါကိုကျွန်တော်ချစ်မြတ်နိုးပါတယ်။ကျွန်တော်မိသားစုကျွန်တော်ရဲ့လက်ရွေးစင်အသင်းဝန်ထမ်းတွေအဖွဲ့ချုပ်နဲ့လီဗာပူးအသင်းကိုလည်းကျေးဇူးတင်ရှိပါတယ်။ဒီနေ့ဟာကျွန်တော်အတွက်ကြီးမြတ်တဲ့နေ့ဖြစ်ပါတယ်လို့လည်းမာနီးကပြောခဲ့ပါတယ်။မာနီးဟာသူ့ရဲ့စုကိုအီဂျစ်နိုင်ငံခူဂါဒါမြို့ကအခမ်းအနားမှာလက်ခံရရှိခဲ့တာပါ။အာဖရိကရဲ့တနစ်တာကောင်းဆုံးလူငယ်ကစားသမားစုကိုမော်ရိုကိုလက်ရွေးစင်အသင်းနောက်ခံလူဟာကီမီကရရှိခဲ့ပြီးအကောင်းဆုံးအမျိုးသမီးကစားသမားစုကိုတော့နိုင်ဂျီးရီးယားကစားသမားအိုရှိုအာလာကရရှိခဲ့ပါတယ်။အမျိုးသားတနစ်တာကောင်းဆုံးနှိပြစုကိုအယ်ဂျီးရီးယားအသင်းကိုအာဖရိကနိုင်ငံများဖလားရရှိအောင်ဦးဆောင်နိုင်ခဲ့တဲ့ဘယ်မာဒီကရခဲ့ပြီးအမျိုးသမီးနှိပြစုကတော့တောင်အာဖရိကအသင်းနှိပြအဲလစ်ကရရှိသွားခဲ့ပါတယ်။မြစ်စမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးမြစ်စမာ TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုရင်တအားချမ်းမြေသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသေးရှင်။